六 PB 盘看了，我都没有。哦，盘看了嘛，怎么在两台车？啊，那不行了。我没有。突然叫俺西东去吧。嗯。咱们电话没接到，哪晚来没接到？不，我还我，下下我都买没了。都买两台车了没的，都买盘看了。都买，我没接了。嗯。都买我不弄哪来的？嗯。装逼了。在路这个马路线路你要得查的。都收我嘞。哎，都收我嘞，看看考完嘛哩。对的，没收，请问这个嘞，咱们这个盘看嘞，咱两台车两个嘞。嗯。六千六。是打我们六千呐？是打马路我们六千。这个。阿江哥，阿江边这些啊？江边嘞。好。江边这。古多新的，古多在新的呀。这车呢，地话呢，地不一样的在的。在的。在的，不一米比多标了。标高多努力呀，都干了努力。好么标啊？嗯。都干了努力呀，不标呀。其他么六千呐，哎，江边这里些啊，这姑姑些啊，我嘛，太也是啊，内些路了，那么。其他的也不话个，我们伢的拉闸呢，哎，都话撇的下呢，困衣的呢，裤背下的下呢，不单那啦。单路喂，嗯，太阳都前去，哎，古代前，阿拉都人太阳是了解的不？太阳是了解的嘛？那解的搬来是的，解的搬来是的，多多，送来光了，光断了。嗯。啊，光一两毫子，啊，收一两毛。好，我说呀，过路啊，别路过路过，别别呀，打扰旁边，过别路路过别别。好，俺拿五张看一张，拿两张去。好，俺老弟五张票，行了吧？拿几张去？好，俺说现在这块都没了，现在你给单位谈上来的路里头，就那么没了过呢。这些墓里，这块墓里，要么就那么没了。俺说现在从那标的天嘛，个就那烟都我家吃了一半了，或者说那天嘛，既然你心里也难，你不个？会哦，是啊，也没别多呗呢。现在吃不有嘛，盘盘来的是吧？这没有来哦，没有来，不嘛不留谁家？没有来，不咯？现在呢，不那么家伙的，都那样的都没来，算了，都在广东，都多讲嘛，都那样的都没来，当路。都那样的都叫白白路那样。都那样的都叫，都搞卫生的那边样嘛，都那，实在实在路那样的。是的，是的，龙龙，那边呢？比如南安一开五分钟，车来雨，路在下午都堵啊，他都断光，啊，都堵满了在，过了没在？在过完年了不咯？端午冬困了七点钟了。冬困属于那汤，那吃，困啥困？嗯，吃完多嘞。好。行。他属于是这个话痨些哦，十困的那时候，十安的了不？安的是强的了不？这像你老表在哪里？去嘛，你古路有，现在个地路没留来的下坡嘛，不留表情。那高红不？高红啊？那高红不挖的表示的，挖的表示的。如那样的业务端，都是没单独，都是单位，他们当着某个部里比赛，俺们政府挨多交了呗，别人都是多白心皮啊，故意多心皮。怎么奶奶了？丽丽，丽丽，丽丽个，你阿妈带你哦，起码白七点你到这不？一看，嗯，一看嘛，一呢，是的，一呢这边嘛，上看台呢，上看台呢，上看台你干嘛？边站一边上个，站一边有嘛多？阿那等。但也没变呀，俺那等于嘛，等于变。俺们爱情嘛，就那路啊，没变难的，还不如没钱收入。那你心里也了解，还不得十里坤好做的，哥。哎，那样个初一路，十街上路，俺俺家有就那五万呀。俺五万米俺嘛就那路啊，变了嘛，老板。嗯。
နောက်တန်းပြန်ရောက်ပြီးတော့ဒီဘက်ကိုဘလိုကနေဘလိုရောက်လာနောက်တန်းပြန်ရတော့ခဏလေးပဲနားပါတယ်ချိန်ကြည့်ဦးသားနဲ့အတန်နေတိုင်းနေရတော့စမ်းပါနဲ့နေရတယ်စမ်းပါနဲ့နေပြီးပါမှာယူသူကပရမတော့ဒီဘက်ကိုမထိုးဘူးဘီလင်းကွင်းကိုထိုးတယ်ဘီလင်းကွင်းကိုထိုးတော့ဘီလင်းကွင်းမှာ15ရက်ပဲတဲ့အချင်း14ရက်15ရက်ပဲအဲ့လိုပဲတဲ့နေမျိုးဝင်ချင်းလေးလုံးမယ်လုံးပြီးတာပြန်မယ်ပေါ့ဒါမဲ့အဲ့ချိန်မှာသွားပြီး15ရက်လည်းပြည့်ပြီပြည့်တဲ့အချိန်မှာလာလေကုန်ပါနေနေစမှာသူကဒီပြင်းပြီးနေတော့နိုင်မှုကအုံတော့ပါပေါ့နိုင်မှုကလည်းအုံတော့အဲ့အုံတော့ကမမအုံတော့လေအဲ့အုံတော့ကနေသူကနိုင်မှုကနေစောက်တယ်ကားရီအဲ့ကနေကျွန်တော်စက်ပြီးတော့ပြင်းပြင်းရောက်ပြီးတက်လာတယ်ရောက်ပြီးအထီးကားနဲ့ပို့ပေးတယ်ဟုတ်တယ်အဲ့ရနေဒီဘက်ကြတော့အခုဇာတို့ဖန်တဲ့နေရာထိကြတော့ဘယ်လိုလာလဲအဲ့ဒါမဲလက်ပံထိပဲဒီဖလူတို့မဲလက်ပံတော့ရတယ်ကျွန်တော်တို့ကအုံဆုံးတက်ပေါင်းတော့တက်တင်းရနေဘယ်မှာဆက်ပြီးတော့တိုက်ပွဲဘယ်မှာဖြစ်တာတိုက်ပွဲဖြစ်တာကတော့နေတိုင်းတော့ဖြစ်ပါတယ်သူပြက်နေခတ်နေတာ ਨੇ ဒါမှကိုရီးယားပြန်ဆုတ်သွားလိုက်ချစ်တူလိုက်ပေါ့အဲ့လိုပဲနေတယ်ပန်းကုန်းအဲတော့ဘုကုန်းကုန်းနဲ့မျက်နှာချင်းဆိုင်အဲတော့ဘုကုန်းမျက်နှာချင်းဆိုင်အဲ့ဒါအဲ့မတက်လာတော့အင်အားဘယ်နေရာလောက်ပါလဲဆရာတို့အဲ့ဒါတော့မသိဘူးကျွန်တော်တက်တာအင်အား100လောက်ပြီပေါ့ချစ်စိတ်တော့လောက်ပဲချစ်စိတ်ကျွန်တော်လမ်းမှာကြဆုံးနာကြီးပါရှိတာအဲ့လိုမျိုးတော့မရှိဘူးဒါပေမဲ့အဲတော့ဘုကုန်းနဲ့ထိပြမှုဖြစ်ပြီးပြန်ပြန်ဆုတ်သွားတဲ့ဆင်မှာတော့ထိပိုက်ဒဏ်ရရတဲ့ပေဆုံးရှိတော့ဘယ်နေရာလောက်ရှိတော့နှစ်ယောက်လောက်တော့ရှိတယ်ဆက်တော့ဒါကဒီကထိတွန်းမှုဆိုတာဒရုန်းနဲ့ရှာတဲ့ရှင်ရယ်အဲ့လိုမျိုးလို့ရှိရယ်ထိကြတဲ့ဒရုန်းနဲ့ရှာတဲ့ကြည့်ကြတဲ့ရယ်သူလက်နဲ့ဒီအာပီဂျင်းနဲ့ထိရယ်သူတို့ချို့တိုးရယ်ရှင်အာထိကြတယ်အဲ့ဒါတော့ကျန်တာတော့ထိကြတဲ့ဟာအဒီကနေတော့နောက်ဆုံးအဆုံးသက်ကြတော့မင်းတို့ဒီကျွန်တော်ရင်ဆိုင်တိုက်ပွဲဖြစ်တယ်ပေါ့ဆရာတို့နဲ့တိုက်ပွဲဖြစ်တယ်ဖြစ်တဲ့ချိန်မှာဒီဆရာတို့တက်ကနောက်ကိုပြန်ဆုတ်သွားတယ်ဟုတ်ပြန်ဆုတ်သွားပြီးတော့ဆရာတို့နှစ်ယောက်ပဲကြံခဲ့တာနှစ်ယောက်ပဲကြံခဲ့အမှန်ကိုသူတို့ဆုတ်သွားကိုရီတီအနောက်မှာဆုတ်သွားပြီးဒါမဲ့ဘုကောင်လေးကတိုးနေဆုံးလေးကတိုးနေဟဲ့အောင်မင်းတို့ပဲသွားမှလဲပြင်နေတယ်ပြန်ဆုတ်မယ်ဆုတ်တော့လူတွေကြံသေးလဲဘူးကြံသေးလဲပေါ့အဲကြည့်တယ်ကြည့်တော့ဒူဂန်ဒီဥဒါမှာ platform မှာဟောရည်ပြက်ခတ်ဒီတာကြီးထင်လို့နှိုးရခေါ်တော့ခေါ်တော့ဟုတ်ပါအဲမင်းဘူးလဲမင်းဘူးလဲပြောမင်းဘူးလဲမင်းဘူးတော့အေးဟုတ်ပြီမင်းဒီနေရာမသွားရင်ဒီနေရာတော့မင်းလမ်းကြောင်းမလို့ဆက်လက်ကဒီလိုကွန်ကရစ်လမ်းကိုဖြတ်နေအလဲပေါ့သူ့နဲ့ကက်ကက်လေးအဲကြောင့်တော့ခေါ်ပြီးဇောင်းမှာထားတယ်ကျန်တဲ့လူတွေရောအေးစုပ်ကုန်အဲ့ဒီမှာတော့မသိတော့မှဆုတ်ကုန်ပြီဆိုတဲ့အချိန်မှာပြီတော့ဆုတ်သွားပြီသူတို့တူသွားပြီဆုတ်သွားပြီဆိုတဲ့အချိန်ကျမှအဲ့ဒီမှာလင်းထက်လာပြီအင်းထက်လာတယ်ဒါပေမဲ့ကျွန်တော်တို့ကမသွားတော့အဲဆောနာဆရာတို့ပြောကျွန်တော်ပြောပြတော့ဟောပေါ့လက်ထဲမှာကြီးတထောင်လောက်လဲရှိရယ်ပေါ့နော်ဒါပေမဲ့ကိုယ်တိုင်ပြန်မပြစ်ခဲ့ဘဲနဲ့အဲတမင်ကဟိုနီလန်းဆင်းပြီးတော့တွင်ဆင်းပြီးတော့အဖမ်းခံလိုက်ရဲဆိုပုံမှန်မျိုးပထမကျွန်တော်ဒီဇာတ်အခုဆရာနဲ့ကျွန်တော်ဇာတ်မပြောခင်ဆရာကျွန်တော်အဲ့လိုပြောတယ်ပေါ့နော်ကျွန်တော်ကအခုဆရာ့အကြောင်းအေးအေးဆေးမင်းမင်းနဲ့အခုကပေါ်လာပြီဟိုကပေါ့နေတီးကြောင်ဆောင်းနေတာမဟုတ်လားမဟုတ်သူကတခါမှအတွေ့အကြုံရှိတယ်လေအဲ့ဒါပြောတာလीအဲ့ဒါဆိုလို့ချင်းအတွေ့အကြုံမရှိဘဲနဲ့စစ်တင်လိုက်ပါလို့ရှင်းမိတယ်အဲ့ဒါတော့ကျွန်တော်မသိဘူးဒါကသူကစီလေးကြီးရုံးကလူပဲမရဘူးတော်လေးကြီးကြောင်းအတူတူကသူမရှိတော့ဆိုပုံနိုင်မျိုးတေးချောင်းဆောင်လို့ဆောင်တဲ့ချိန်ကျမှဆရာတော်ပြောတယ်လေမင်းထိသွားပြီလားဆိုပြီးတော့တွန်းနှိုးတဲ့ချိန်ကျမှ तू ကဟိုဖြစ်တာလေတေးချောင်းဆောင်တော့မဟုတ်ဘူးလေမှောက်ထားတာပေါ့ तू ဒီလောက်ပြက်နေတော့ तू မထိလို့မရဘူးလေဘာလို့မှောက်ထားတာလေ तू အကာဝင်တာတထောင်ရောရှိရပြန်ပြစ်လို့ရတာပဲဘာမှမပြစ်ဘူးအချိန်မှမှလူမှမရှိဘူး तू ဘယ်လိုပြက်လဲချိန်မှကိုယ်ပြက်တဲ့လူရှိတယ်လေမရှိဘူးဒါကဘုံကပြက်အချိန်မှမရှိကိုပြင်းနေလို့ရှိရလေကိုပြင်းနေလို့ကိုပြန်ပြင်းရမှာလေကိုလူအနားမှာရှိရမလို့လေမဟုတ်လေဂုံးပေါ်မှာပြက်နေတာ
ကုန်းမောပြစ်ချနေတယ်အဲကုန်းမောပြစ်ချအရှိမရန်လို့မရှိဘူးကျွန်တော်တို့ကဒီလိုကိုယ်ကုန်းကျောင်းကဒီဘက်မှာတောင်ပေါ်ကဒီဘက်မှာကားလန်းဒီဘက်မှာဘူးပြနဲ့ကြီးလားဖူတီးလားလက်နဲ့ကြီးရောဆိုတာဆရာတို့ဆရာတို့အထက်မှာဆက်လက်ပါတယ်နော်အဲ့အပေါ်ကအဲ့တောင်ကုန်းမောင်လေးဆက်လက်ချရဲဆက်လက်ဆိုအပြောင်းပြစ်လက်နဲ့လေ तू ကကိုယ်မြင်ရမှာပြစ်လို့ရတာကိုကလည်းသူ့ကိုပြန်ပြစ်လို့ရတယ်တက်ကဆက်လက်ယူရတဲ့တက်ကယူရတဲ့လမ်းကြောင်းကိုဆက်လက်ကရောက်တယ်သူသွားမဲ့လမ်းကြောင်းရောက်တယ်ဟိုပါသူကသူတို့ပြောတာကသူတို့ကသူတို့ပြီးရသဘောပေါက်လေသူတို့အတာဒီရလေးရဲ့အကျန်းခံတဲ့ပုံနဲ့ပြောပြောပြောလို့ပြောလို့လေမပြောဘူးဟုတ်တယ်အဲ့လိုမပြောမှနေတော့ကဦးလေးရဲ့ကျောင်းကိုကျွန်တော်ပြောပြရမယ်ဆန်တဲ့ခေါင်းဆောင်လေးရဲ့ပုံဘာကွာချားလဲအဲ့လိုမျိုးကြီးတည်တယ်အဖမ်းခံရင်အဖမ်းခံရတယ်မပြောမင်းကျွန်တော်ဒီမှာရှိရဲသားနဲ့ကျွန်တော်မပြစ်တာတွေပါပြီရှိရဲသားနဲ့မပြစ်တာဆိုတော့ဇာကလုံးကမတော့အောင်ဒီရက်လူရယ်မကြိုက်သူနဲ့စိတ်တိတ်ဆိတ်ပြောချင်လားပြောရင်နေနည်းနည်းဟောဖြစ်နေဟုတ်ကဲ့ဒီနေ့ဒီဘက်ရောက်ပြီဆိုတဲ့အချိန်မှာကျွန်တော်တို့ခုနပြောသလိုပေါ့နော်ဒီဘက်ကအဖွဲ့ရဲ့ပြုမှုဆက်ဆံပုံကဒီဘက်ကအဖွဲ့ရဲ့ဓာတ်တွေကွာလို့ဆရာအဲ့ဒါကိုဒီနေ့ဒီလိုကွာခြားချက်တွေပြောနေတယ်စစ်တပ်ထင်းမှာတော့ဆရာကိုခိုင်းနေခိုင်းစီတဲ့ခုနလိုခေါင်းဆောင်နေတဲ့ပုံစံလေးပုံကြီးတွေပုံမှုတွေရဲ့ပြောနေတဲ့အခုဒီဘက်ကတပ်ဖွဲ့တွေကဆရာတို့ပုံမှာဒီမျိုးအတူတူနေတဲ့အချိန်မှာပြုမှုဆက်ဆံတဲ့အခါမှာဓာတ်တွေကွာခြားချက်ရှိတယ်ကွာခြားတာစစ်တပ်မှာသူအမေရိကန်အော်ဒါမှာလောရတဲ့အလုပ်ဟုတ်တယ်သူကနေရင်တမဆန်ဖြစ်တယ်လို့ဟုတ်မလုံးမနေရလောရတယ်သူအချိန်နဲ့သူပဲဒီမှာကြတော့လေသူပဲဒါမှဒီကပူတာတော့ဘာလို့တာလဲဆိုဒီမှာပူအေးဆေးလိုလက်နေရတယ်ပူမှလို့ကင်းမထောက်အောင်ပြင်ပီဒီမပြေအောင်ဒီစစ်ချမ်းသာနဲ့အေးရရှာအပူပင်မရှိဘူးပေါ့ဒါမျိုးတွေပြီးရင်လောက်တာကင်တာနေတာထိုင်တာသွားရတာဒါမျိုးဘာမှဖိရမရှိဘူးအလုံးပေါ်ပါပဲဒီလိုကိုလိုဆက်ဆံတယ်ပုံမှန်ရောက်တော့အထမ်းနဲ့အောင်စင်ညာဆိုရယ်စင်ညာလည်းအောင်ကြောက်နေရတာဆရာဆိုရင်ကြောက်တာတော့မဟုတ်ဘူးဘယ်လိုပြောရမကြိုက်လည်းလုံနေရမကြိုက်လည်းလုံနေရအဲ့လိုမျိုးဘုရားဖြစ်တာပေါ့ဆရာဆိုလည်းဆရာနဲ့ဆရာလည်းအောင်တော့ပေါ့တော့ဒီဘက်ကိုရောက်လာတာပို့ပြီးတော့လူပီပေးတာကနေရတာပေါ့နေရတာပေါ့နော်အဲဒါတော့မှဒါတကယ်တမ်းပြောရင်ဟိုရောက်လာတဲ့အချိန်ကြီးကမတူဘူးတော့တကယ်တမ်းပြောရင်ကျောင်းစောစောစီးစီးတာရောက်လာခွင့်ရမယ်ဆိုရင်ဒီချက်ပို့ကောင်းတဲ့အချိန်လေးကိုပိုင်ဆိုင်မှာသိကြရတယ်ဟုတ်တယ်နော်ဒါကတော့မှန်တယ်မှန်တယ်ဆိုတော့တစ်ဖက်ကကြည့်လဲဆိုတော့မှန်တယ်ဒါမှကျွန်တော်တို့ဘက်ကတော့တန်ကြည့်ရင်လည်းအများကြီးဒါပေါ့အဲဥစ္စာကိုပြောစေချင်အများကြီးရှိတယ်အဲ့လိုမျိုးစောစီးထွက်လာဖို့ဖြစ်လာပြီထဲတွက်နေရတဲ့အချက်တွေကိုပြောစေအများကြီးရှိရဲ့အများကြီးရှိတော့တချို့ကမိသားစုအလျောက်ရှိမိသားစုတွေဟဲ့တော့ခိုင်းအောင်မှာတော့အခံလူတွေရှိရဲ့ပြီးသွားရင်မိသားဆွေမျိုးအတိုင်းဝန်းဒါတွေလည်းရှိတယ်သူတပြက်ဘာလို့မရလဲတော့ဒီလိုမျိုးပြပြဝဝတီးခွင့်မရဘူးပြပြဝဝတီးခွင့်မရဘူးဆိုတာဒီနဲ့ဒီထဲမှာလုံနေတဲ့သူနဲ့ကိုနဲ့မရင်းနေဘူးဒီဘက်ကအဖွဲနဲ့ဟုတ်တယ်မရင်းနေဘူးမရင်းနေရမယုံတာလည်းပါတယ်မရင်းနေအောင်လည်းလုပ်ထားတာမယုံတာလည်းပါတယ်ပြီးသွားရင်ဆက်ွယ်ဖို့အဓိကလမ်းကြောင်းမရှိဘူးလမ်းကြောင်းမရှိပဲအတိုင်းတားလည်းရှိတော့ဆက်သွယ်ဖို့လမ်းကြောင်းရှိပြီးသွားရင်ဒီလိုမျိုးဒီကမကောင်းတော့အမြင်မှန်ရတယ်ဆိုရင်တော့မှဒီဘက်ကိုပူပြောင်းဖို့အတွက်ကိုအဲ့ခက်ခဲတွေရှိတယ်အဲ့ခက်ခဲတွေရှိတယ်ဆိုတော့တောက်လျှောက်တောက်လျှောက်ဒါဟိုဘက်ဒီဘက်ရန်သူလိုသဘောထားပြီးတော့တိုက်ခိုက်ခဲ့တဲ့ဟာကြီးကြောင့်မလို့ဒီဘက်ကိုလည်းလွယ်လွယ်ကူကူမယုံရဲဘူးဆက်တယ်ဖို့အတွက်လည်းခက်ခဲရှိတယ်မိသားစုအခြေအနေတွေလည်းထက်တွက်ရတယ်ဒါပေမဲ့တကယ်တမ်းအမြင်မှန်ရရင်တော့အဲ့ဟာကြီးကိုဒါရုံထုတ်ဖို့ခက်တယ်ပေါ့နော်အဲ့ကြတော့အခုလိုရောက်လာပြီဆိုတဲ့အချိန်မှာအဲ့ဟာကြီးကဟုတ်လားမဟုတ်ဘူးလားဆိုတော့အဲတေချာတော့တိလာပြီတိလာပြီပေါ့နော်အားရငါတို့ကသာစိုးရိမ်နေတာတကယ်သာဆက်သွယ်ကြည့်ငါတို့တကယ်ကိုဒီချက်ပို့ကောင်းတဲ့အဖေမျိုးရမယ်ဆိုတော့တေချာတယ်တည်ပြီဟုတ်တယ်အဲ့ကြအဲ့လိုမျိုးကြံနေသေးတဲ့သူတွေကိုလည်းအဲ့ဟာအတွက်ကိုလည်းစီယုံပေးပြီစီယုံပေးနေခြင်းလဲဟုတ်တယ်ဒါချက်လိုမျိုးမယုံတဲ့သူတွေရှိမယ်ဆက်သွယ်ဖို့ခက်ခဲမဲ့လူတွေရှိတယ်မှန်တယ်ဒါမဲ့ကျွန်တော်တို့ကအခုကစီယုံအဆက်သွယ်ရှိပေါင်းတဲ့အဆက်သွယ်ရှိမဟုတ်ဒီဥစ္စာကိုကြည့်နေတဲ့သူတွေစစ်သားတွေပါမှာပဲ
အော်ဟဲ့ကြားလို့မျိုးစိတ်စနိုးစနောက်ဖြစ်ပြီးတော့မဆက်သက်ရဲတဲ့လူတွေပါမှာပဲပြရမလားမယုံတဲ့လူတွေပါမှာပဲအဲ့လိုလူတွေကိုအတိလေးတစ်ခုတော့ပြောစီသူတို့ထင်နေတဲ့ဟာကြီးစိုးရိမ်နေတဲ့ဟာကြီးကတကယ်မရှိဘူးဆိုတဲ့ဟာကိုကိုယ်တိုင်ကိုယ်တွေ့သူတွေကြုံရတဲ့အခါမှာဘာကြီးပြောတယ်ဩကျိုးနေကျင်တာကတော့ကျိုးနေကျင်တာမဟုတ်ပြောကျင်တာကျွန်တော်ကပြောကျင်တာဆိုတာကောင်းတဲ့လမ်းကိုချမ်းရအောင်ကောင်းမယ်မကောင်းတဲ့လမ်းကိုချမ်းတော့မကောင်းလူများမုန်းကြည့်တဲ့လို့မလုပ်တာပေါ့ဟုတ်ပြင်သူတို့မှလည်းသူတို့အခက်အခဲရှိတော့နားလည်ပြင်နားလည်ပြီးတော့ရောင်းအောင်ဆက်သွဲဆိုတယ်ဆိုရင်တော့ရောင်းအောင်ဆက်သွဲမယ်ဆိုရင်ဒီတစ်ဖက်အဖွဲ့ကြီးကတော့ဘယ်လိုနီးနေပဲဖြစ်ဖြစ်သူကကုညီမှာပဲလက်ကမ်းကြိုးဆုံးမဲ့ကုညီမဲ့မရရနီးနေပေါ့လူတို့သူ့အခြေသက်အခြေသက်တွေနဲ့ကိုချိတ်ပြီးမှာပဲ။ကံတို့လေးရှိမယ်။ကျွန်တော်တို့ကတော့အဲ့လိုမရခဲ့တဲ့အတော်မျိုးလို့။တို့ဒါပါ။အမေဒီလိုနေတဲ့ဘာဖြစ်ပါအောင်။ကောင်းကောင်းလည်းအားလုံးကဒီကိုလိုပဲပရာဂါလေးပဲ။ဒီလိုပဲနေကြ။တော်တော်ချင်းချင်းပဲ။အမေဘူးလာမချူ။အဲ့တော့ဒါကတော့ဒါကျွန်တော်တကယ်ကိုရေးကြုံရတဲ့သူရဲ့ပြောပြချက်ပေါ့နော်။အဆိုတာဒီထက်တာပို့ပြီးတော့ဆက်သွယ်ခွင့်ရမယ်။ကျုံကြည်ကြည်နဲ့ဆက်သွယ်လာမယ်ပြီးရင်ခုနလိုမျိုးအဲထဲ့အတွက်ပြီးတော့စဉ်းစားနေရပြီးတော့စိုးရိမ်နေရတဲ့ဟာတွေမရှိဘူးပေါ့နော်ခုနလိုမိသားစုကိစ္စပဲဖြစ်ကိုရေးကိုယ်တာပဲဖြစ်ဒါမျိုးတွေထဲ့အတွက်ငဲ့ကွက်ပြီးတော့အာစလုံးစလောက်ဖြစ်နေမဲ့ဆိုတကယ်ဆက်သွယ်လို့ဘယ်လိုမျိုးမဆန်ရတယ်ဘယ်လိုမျိုးပြုမှုပြန်ပြီးတော့ပြန်ဆက်သွယ်ဆန်ရတယ်ဘယ်လိုဆက်ရတယ်ဆိုတဲ့ဟာတွေကိုပြည့်ကြုံရတဲ့ဆိုတာပြပြတယ်နော်အဲအဲဥစ္စာတွေကိုထဲ့အတွက်ပြီးတော့မဆက်သွယ်ဘူးဆိုရင်အဲ့ထက်ဆိုတဲ့ဟာမျိုးတွေကိုဆိုရင်ကိုရဖို့ရှိတယ်နော်အဲ့တော့အခုလက်ရှိဒီလိုမျိုးအခြေအနေနဲ့ရောက်လာတဲ့သူတွေတောင်မှအေးအေးကောင်းမှုနဲ့ထားပေးနေတယ်ဆိုရင်ဆက်သွယ်ပြီးတော့ဘာမှတိုက်ပွဲလည်းမဖြစ်ခင်ပါဘောနော်ဆက်သွယ်ပြီးတော့ရောက်လာတဲ့ဘက်ဘူးပြောင်းလာတဲ့သူတွေကပို့ပြီးတော့ဖြေရအောင်မယ်ဆိုတော့ပြောချင်တာဘောနော်